အရင်အချော့ခံရကြိုက်တယ်ဒါပေမဲ့ဟိုသူကလည်းတစ်ခါတလေချော့ပါတယ်သူစိတ်ဆိုးနေတော့မချော့ဘူးပေါ့အဲအလိုပေါ့သူကကိုယ့်ရဲ့အသက်ကအများကြီးငယ်တော့လေဆက်စိုးနေတခုကြောင့်ငယ်တဲ့ခါကျတော့အများကြီးတော့သူအလျှော့ပေးရတာပေါ့နော်ခလေတော့လည်းကျွန်တော်တို့အဲစိတ်တို့စိတ်ဆက်တာလေးတော့ရှိတာပေါ့ဟိုဒါပေမဲ့နောက်ဆုံးတော့လည်းသူ့ကိုပဲအလိုလိုက်ချော့ပေးရတာပါပဲဟာသူကနုတယ်သူပြိတ္တတွေတော်တော်များများဟေးဦးနဲ့ခေကရင့်နေနော်လို့ပြောကြတယ်တကယ်လက်ခံပါပဲဆိုတော့ तू อ่ะနှုတ်တယ်အသက်30ကျော်ပြီအခုဒီနှုတ်နေတော့မယ်ဆိုတော့ तू နှုတ်တာကိုလက်ခံပါပြန်မှုကျွေးမယ်โอเคမင်္ဂလာပါจ้ะအခုကဒါကိုကြီးမေကန်ရဲ့ဒစင်ပေါ့เนาะဒီရွှေလာမင်းဆရွှေလာဆိုင်ဖိတ်လို့ကျွန်တော်ဒါတက်ဖြစ်တာပါခင်ဗျာ तू อ่ะလိုက်ခဲ့ပြီပါရွှေဆိုင်ဖွင့်ပွဲမှာတို့တက်ရှင်ပါတယ်ဆိုတော့လိုက်ခဲ့ပြီပါရွှေလာမင်းဆရွှေလာဆိုင်ဒါချက်ပြရလို့ပြောရပေါ့เนาะဒါကိုကြီးမေကန်ရဲ့ဒါကျွန်တော်တို့ဒါဖိတ်လို့ကျွန်တော်လာပါခင်ဗျာ။ကျေပြောပါအောင်တွေ့လေးတည့်ရတဲ့ခံစားချက်။ဟုတ်ကဲ့။တွေ့တဲ့အရောအမြင်နဲ့ပြောပါရစေ။ချွေသားမင်းစိတ်ရှိရတဲ့နာဆိုင်လေးအများကြီးအောင်မြင်ပါစေလို့ဆုတောင်းပေးပါရစေ။အဲကျွန်တော်ကတခြင်းကတော့အစိုးရနဲတယ်ပေါ့နော်။အရင်တော့ခေါ်တာတော့များတယ်ကျွန်တော်သိမစိုးပြုတ်ဘူးပေါ့။အခုပိုင်းတခြင်းလေးလည်းကျွန်တော်ဟိုတောက်လျှောက်လှုပ်ထားခဲ့တာဆိုတော့လေအခုတော့တခြင်းတွေကပြိတက်ကြတဲ့လေကျွန်တော်ပြန်နေတာလည်းရှိတယ်ဆိုတော့အခုဒါဟိုအလှည့်ကျလာလို့ပြန်ဆိုတာပေါ့နော်။အဲအခုနေ့ကအစမသိဘူးကွာကိုကြီးမိခင်ကလည်းပြောမှအကိုလည်းပါတယ်ဆိုတော့အော်ဒီကိုလေးခုမှပြန်ဆုံးရတယ်ဆိုတော့အကိုနဲ့ကတော့မဆုံးတော့ကြာပြီရှင်းမှာကျွန်တော်ယူအောင်ချင်းမဲ့သူရွှေရှင်ပဲနောက်ဆုံးဆုံးထားတယ်ပေါ့နော်နောက်ပိုင်းတော့မဆုံးရသေးဘူးဗျဆုံးဖို့ရှိတယ်လို့အကိုကတော့ပြောတယ်ပေါ့ပြန်တွေ့တော့ဒါပါရီကျောင်းထဲမှာလည်းအကိုကတော့ပို့ပြီးတော့မကြွေးဖြစ်သွားတာပေါ့နော်ဒါဟို live chain ဝင်တာလေ international live ကို chain ဝင်တာဆိုတော့အရင်တော့လိုပါပဲအကိုကတော့ချောတွန်းခံတော့ပါပဲတော်တော့ကြောင်းလဲပါကိုကိုရီးယားကိုလည်းကျွန်တော်လည်းတနေ့ကြလာမှာပေါ့ဟုတ်ကဲ့ surprise တိုက်မှာပါဒီနေ့တနေ့ကြတော့ထားလိုက်တော့ဘယ်လိုလဲဘယ်လိုလဲဟုတ်ကဲ့ဟုတ်ကဲ့ plan လေးရှိဟုတ်ကဲ့အဲ့တော့ကျွန်တော်တို့ညနေသားပြောထားတာရှိပါတယ်အချိန်ကြာလိုက်ရင်ကျွန်တော်ပြောပါမယ်ခင်ဗျဟုတ်ကဲ့စူးစားနေပါတယ်ညရောက်ဆိုတော့ဟုတ်ကဲ့ပြောရင်းပါအောင်ငားလေးပြည်နေအောင်ဒီလိုပါပဲ relationship တကူကဟိုအမြဲတမ်းချုံးမွေးနေရတယ်ပဲဟုတ်ပါမလဲเนาะကျွန်တော်လည်းဟိုရံပြစ်တာလေးလည်းရှိရအခုထိလေးလည်းရှိရပေါ့เนาะအဓိကတော့ကျွန်တော်တို့ကဒါတက်ကိုတယောက်အသက်စာတယောက်ကိုအခြေခံပြီးတော့ကျွန်တော်နားလည်မှုလည်းတိစောက်ထားပါလေမြမကအရင်အချော့ခံရကြိုက်တယ်ဒါပေမဲ့ဟို तू ကလည်းတစ်ခါတလေချော့ပါတယ် तू စိတ်ဆိုးနေတော့မချော့ဘူးပေါ့အဲအဲ့လိုပေါ့ तू ကကိုယ့်ရဲ့အသက်ကအများကြီးငယ်တော့လေဆက်စိုးနေတစ်ခုကြောင့်ငယ်တဲ့ခါကျတော့အများကြီးတော့ तू အလျှော့ပေးရတာပေါ့เนาะခလေတော့လည်းကျွန်တော်တို့စိတ်တို့စိတ်ဆက်တာလေးတော့ရှိတာပေါ့ဟိုဒါမှမဟုတ်ဆုံးတော့လည်းသူ့ကိုပဲအလိုလိုက်ချော့ပေးရတာပါပဲဟာသူကနုတယ်သူပြိတက်တွေတော်တော်များများဟေးဦးနဲ့ခေကရင့်နေနော်လို့ပြောကြတယ်တကယ်လက်ခံပါပဲဆိုတော့သူကနုတယ်အသက်30ကျော်ပြီအခုဒီနုနေတော့မယ်ဆိုတော့သူနုတာကိုလက်ခံပြန်မှုကျွေးမယ်ဒီလိုပါပဲဒီအရင်တော့ကတော့ကျွန်တော်တို့ဒီစာအဲတွေ့တော့ကတော့ကိုကိုပါရကိုအခုလည်းကိုကိုပါရကိုကိုလည်းခေါ်ပါတယ်ဟုတ်သူကဦးလို့ခေါ်တာမရတယ်အဲသူကအဲ့လိုခေါ်ရင်ကြိုက်တယ်ဆိုအဲသူကိုကိုချွဲငါနေဆိုဦးလို့ခေါ်တယ်ဟုတ်တယ်အဲ့လိုပဲအဲ့ဒီနေတာကြီးအောင်လာခေးလို့ဟုတ်တယ်သူခေးလေးလို့ခေါ်တာစာတွေ့တဲ့ခေးလေးလို့ပဲခေါ်တယ်ရွှေလာမင်းဆရွှေနာဆိုင်ပေါ့နော်ဒါကိုမျိုးလည်းဖြစ်တယ်ဒီထက်ပို့ပြီးတော့အမြင်ပါစေဒီထက်ပို့ပြီးတော့စီးပွားရေးတိုးတက်ပါစေစားစားရရအဆင်ပြေပါစေလို့ကျွန်တော်ဆုတောင်းပေးပါတယ်ခင်ဗျာ။ဆိုင်လေးစားတော့ကျွန်တော်ဘေးနောင်လမ်းမှာတောက်လျှောက်လာလို့ရှိရင်အဲရွှေပြည်သားထန်းချောက်ပင်လမ်းစုံအနီနာပါဗျာ။ဟုတ်ရွှေလာမင်းစိတ်ရှိရဲနာဆိုင်ဒီတက်ပို့ပြီးတော့အောင်မြင်မှုရအများကြီးပိုင်ဆိုင်နိုင်ပါစေ။ဒီတက်ပို့ပြီးတော့လည်းဆိုင်ခွဲရအများကြီးခွင့်လွှတ်နိုင်ပါစေလို့ပဲဆုတောင်းပေးပါတယ်။မန္တလေးကကြောင်ညာတော့တဆိုင်လုံးဝယ်ခိုင်းတာ။အခုလည်းဝယ်ခိုင်းအောင်မယ်။ဝယ်ပြီးပါလား။ဝယ်ပေးရမှာပေါ့။ကျွန်တော်တို့အများနဲ့ချစ်ခင်အပေးကြတဲ့ပိတ်သက်ကြီးအများနဲ့ကျေးဇူးတင်ပါတယ်ခင်ဗျာ။ဟုတ်ကဲ့ဆယ်ဖီရောအပေးပါဦးနော်။အားလုံးချစ်ပါတယ်ကျေးဇူးတင်ပါတယ်